ติดแท้ป่าแม้ดิเนี่ยมาเอ้อะหลุเปียวฮอกิอะเกรมีสุจีโกเบดูสุคูตั้วมะเลยสู่เราฮอกิงทุบไล่เดนกามาลีเอมีซันเมงลาวาปริตัจีรุยนกามาจีเอมีซันก็รอนกาวินปูณีเดวิดีโอไฟล์นี้เนี่ยนำเมจีเกเรสลิเตี่ยวผิดไปนกาไดเนี่ยประทันเสร็จดิชื่อราจองชันโอซีดันจายาเยนกาวินปูบีลุเล่งเนียราผิดไป နဂါမကြီးအမီဆန်ကတော့အဆောင်လျှောက်တွေလည်းရှိရာကြောင့်ကိစ္စတစ်ခုခုဖြစ်တော့မယ်ဆိုရင်မဖြစ်ခင်ဂျိုတိနေတဲ့ပုံကိုဒူတယောက်ပဲဖြစ်ပါတယ်မြန်မာနိုင်ငံအတွင်းဖြစ်လာမယ့်ကိစ္စရဲ့အတိုင်းကိုဘယ်လိုကိစ္စမျိုးပဲဖြစ်ဖြစ်ဂျိုတိနေတဲ့ပြီးဒီလိုမျိုးဂျိုတိနေတဲ့သူမရဲ့အကြောင်းတွေကိုလည်းလူတွေအားလုံးသိအောင်ပြောပြခဲ့ရာကြောင့်ဂျိုတိမာကိုဂျိုတိနေတဲ့နဂါမကြီးအမီဆ
tua me anu binya shinwe go ho gain thauk twa ge ba re nagama ji emisan ha yakhu ne ne sa bai ma tia ma win pwe chin ba mu ne mle thong ne yauk twa ge bin me akhu chain ma ro pyan le lo myauk la ge bi di ka ne nya ma chin ba me academy su we pwe ji go tae yauk pho ne bi ro go yauk shi ni da be phit ba re emisan ga academy su we pwe ne patat bi a mya ji ro ma byo chin ma bu lo lo se le pyatana re phit tha ro le da ba me di ne ga atit de ya me lo a yong ya ni ba re ဒီလောက်ပဲပြောပြပါမယ်ဆိုပြီး Academy စုကြီးကိုမင်းသားမင်းသမီးအသစ်တွေကပဲရရှိသွားမယ်လို့ဟောကိန်းထုတ်ခဲ့တာဖြစ်ပါတယ်။ကဲငကားမကြီးကတော့အဟောင်းတွေထွက်အသစ်တွေကရမယ်လို့ဟောကိန်းထုတ်လိုက်ပါပြီပိသက်ကြီးတို့ရော။ဘယ်မင်းသားမင်းသမီးတွေက Academy စုကြီးစုခိုးသွားမယ်လို့ထင်လဲဆိုတာ comment မှာပြောပြခဲ့ကြပါဦးနော်။အဆုံးထိကြည့်ရှုအားပေးခဲ့ကြတဲ့ပိသက်တယောက်စီတိုင်းကိုကျေးဇူးထူးပဲတင်ရှိပါတယ်။နောက်ပုတ်တွေမှာလည်းနာမည်ကြီး celebrity တွေနဲ့ online ပေါ်ကနာမည်ကြီးပွဲတွေကိုတင်ဆက်ပေးသွားဦးမှာဖြစ်လို့ကျွန်တော်ရဲ့ Celebrity Channel ကို subscribe လုပ်ထားပြီး notification ခေါင်းလောင်းလေးကိုလည်းဖြန့်ထားပေးခဲ့ကြပါဦးနော်။